ဝန်ကြီးညွှန်ရေးပါတီ NUP အနေနဲ့နဆကနဲ့ပူးပေါင်းဆောင်ရွက်မှုများရှိတဲ့အတွက်ဝေဖန်မှုတွေရှိနေပေမဲ့လက်ရှိမူဝါဒအတိုင်းသာဆက်လက်လျှောက်လှမ်းသွားဖို့ဆုံးဖြတ်ထားတယ်လို့ NUP ရဲ့အထွေထွေတွင်းရေးမှူးနိုင်စံတင်က CNN သတင်းဌာနကိုပြောပါတယ်။ဝန်ကြီးညွှန်ရေးပါတီဟာနဆကမှာကိုယ်စားလှယ်အနေနဲ့ပါဝင်ခဲ့တဲ့အတွက်ပါတီရဲ့ဗဟိုလုံမှုဆောင်ကော်မတီဝင်62ဦးရှိတဲ့နေ့မှာ10ဦးထိနှုတ်ထွက်သွားခဲ့ပြီးတော့ဗဟိုကော်မတီဝင်တွေမြို့နယ်လုံမှုဆောင်တွေပါတီဝင်တွေနှုတ်ထွက်မှုတွေရှိခဲ့ပါတယ်။လက်ရှိမှာမွန်ညိညိုရေးပါတီအနေနဲ့နာဆကအဖွဲ့ဝင်2ဦးနဲ့မွန်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်2ဦးပါဝင်နေပါတယ်။မွန်ညိညိုရေးပါတီရဲ့ရှေ့ဆက်သွားမဲ့မူဝါဒတွေနဲ့ပတ်သက်ပြီးတော့မွန်ညိညိုရေးပါတီအထွေထွေတွင်းရေးမှူးနိုင်စံတင်ကယခုလိုပဲ CNN ကိုပြောပါတယ်။ကျွန်တော်တို့အခြေအနေနဲ့တပ်ပြည်နယ်ခြေအနေနဲ့မတူဘူးလေ။နော်မတူတဲ့အခါကျအများစုသံသရာကိုကျွန်တော်လိုက်တာမယ်ကျွန်တော်အဓိကပြည်သူလူထုတွေမနစ်နာဘူးပဲ။ကျွန်တော်အေးချမ်းတဲ့နေထိုင်နိုင်ဖို့ကကျွန်တော်အဓိကရည်ရွယ်ပြီးတော့ကျွန်တော်ဝေဖန်စစ်ပါစေ။နော်ကျွန်တော်ဒီတိုင်းပဲဆက်လျှောက်ဖို့ပြည့်တယ်လို့လောလောဆယ်တော့ကျွန်တော်အတူတူပဲဆုံးဖြတ်ထားတယ်။ဒါ့အပြင်မွန်ညိညိုရေးပါတီဟာလက်ရှိနိုင်ငံရေးခင်းကျင်းမှာဆွေးနွေးညှိနှိုင်းဖြေရှာတဲ့နည်းလမ်းကိုသာတွားဖို့ဆုံးဖြတ်ထားပြီးတော့မွန်ပြည်နယ်မှာလက်နက်ကင်ပြစ်ပခတွေဖြစ်လာမှာကိုမလိုလားဘူးလို့၎င်းကပြောပါတယ်။ကျွန်တော်ပါတီကတော့ရှေ့ဆက်မဲ့လမ်းစဉ်အတော့အဓိကဒီနိုင်ငံရေးချမ်းသာရဖို့ဆိုရင်တော့ဒီနေ့ကမိကတဖြည့်ရှင်းဖို့အရန်လိုအပ်တယ်ဒီကိစ္စတွေကလည်းဆွေးနွေးကြီးနိုင်ပြီးတော့ဖြည့်ချထုတ်ဖို့ဟိုနီလာကိုတော့ကိုသိတာပေါ့နော်အဲကျွန်တော်အဲ့ဒါလိုချမ်းမတတ်တယ်နောက်ပြီးတော့ဒီနိုင်ငံကိုဆက်ပြီးတော့ဖွံ့ဖြိုးတိုးတက်စေခြင်းတော့ Federal Democracy ပြည်ထောင်စုစနစ်နဲ့ကြွားဖို့သိတာပေါ့မွန်ညိညိုရေးပါတီ NUP ဟာနှုတ်ထွက်သွားတဲ့ကိုယ်စားလှယ်တွေနဲ့တည်ဆုံသွားတဲ့ခေါင်းဆောင်တွေရှိနေတဲ့အတွက်ပါတီညီလာခံကိုမတ်လ18ရက်နေ့မှ20ရက်နေ့ထိ3ရက်ကြာကျင်းပပြီးတော့ဗိုလ်လုံးမှုဆောင်ကော်မတီတစ်ကိုပြန်လည်ရွေးချယ်ခဲ့ပါတယ်။အဆိုပါညီလာခံမှာမွန်ညိညိုရေးပါတီဥက္ကဋ္ဌအဖြစ်ပြည်နယ်ဝန်ကြီးဟောင်းဖြစ်သူနိုင်မြင့်စွေခေါ်နိုင်လဝီအောင်ကိုရွေးချယ်ခဲ့ပါတယ်။အဆိုပါနိုင်မြင့်စွေခေါ်နိုင်လဝီအောင်ဟာမွန်ပြည်နယ်အစိုးရအဖွဲ့ဝင်ဝန်ကြီးဟောင်းတစ်ဦးလည်းဖြစ်ခဲ့သလိုမွန်တိုင်းသားလက်နက်ကိုင်အဖွဲ့ဖြစ်တဲ့မွန်ပြည်သက်ပါတီ NSP မှလည်းပါဝင်ခဲ့သူဖြစ်ပါတယ်ဒါအပြင်ပါတီဒိုကရာတစ်ဖြစ်နိုင်တလညီဒိုကရာနှစ်ဖြစ်နိုင်ချမ်းတွဲတို့ကိုရွေးချယ်ခဲ့ပြီးတော့အထွေထွေတွင်းမှုဖြစ်နိုင်စံတင်တွဲဘက်တွင်းမှုတစ်နိုင်လီတမနဲ့တွဲဘက်တွင်းမှုနှစ်မိဆန္နာနုံတို့ကိုရွေးချယ်ခဲ့တယ်လို့မွန်ညိညိုရေးပါတီထံမှသိရပါတယ်အဆိုပါကိုယ်စားလှယ်ရွေးချယ်မှုတွေနဲ့ပတ်သက်ပြီးတော့မွန်နိုင်ငံရေးတိုင်းဝိုင်းမှာဝေဖန်မှုတွေလည်းရှိနေပါတယ်မွန်ညိညိုရေးပါတီ NUP ကို2019ခုနှစ်တွင်ကမွန်မျိုးသားပါတီမွန်ဒေတာလုံးဆိုင်ရာဒီမိုကရေစီပါတီမွန်ပြည်သက်ပါတီ NSP ဟောင်းနေနဲ့ပူးပေါင်းကဖွဲ့စည်းခဲ့တာဖြစ်ပါတယ်